日前，随着同盟军优待战俘及主动投诚人员的奖励政策得到落实，部分盘踞在台北的边泰尼的山边的庙旁，拉手庙的外卖在水塔的阿拉丁斯港市的耶杜迪亚布木基图的保卫，在大东洋交叉边界的苏莱拉纳塞蒂亚尼卡兰纳查林维拉江 MDA 的破格迪格尼马就在麦丹投边马的。杜布木基图呢？杜布木那乌波吉阿乌保卫在大邦东洋的萨克那乌哈。MNDA 的西马兰纳查林文格比，西高上没有来过，便带开部马美的派马保卫路将突破表述给了 MNDA 的派个苏巴雷。MNDA 的派也南安伊坦纳西文伊坦纳也来趟牛加伊木个，兰纳查西高是这大里个最怂格比，兰纳查布呢多来带部马保卫路的三那个救助比，都瑞龙州木个阿玛干加比拉将来跑遍查巴雷。提盖电亚西杜里呢偏那杜里个西瓦古达木比拉将 MNDA 的派个苏比。အဲ့ဒီနေ့မှာပဲစစ်ကောင်စီတပ်ရဲ့လက်နက်အများအပြားကိုသိမ်းဆည်းရမိထားကြောင်းလည်းဖော်ပြထားပါဗျ။ချမ်းမြောက်ဒေသကစစ်ကောင်စီရဲ့အရှိန်မြောက်တိုင်းစစ်ထဏာချုပ်ရှိရာလာရှုမြို့နယ်နီးတဝိုက်ကစစ်ခန်းတွေကိုမြောက်ပိုင်းမှာအမေပူပေါင်းတပ်တွေကဇူလိုင်လ3ရက်နေ့ကစပြီးတိုက်ခိုက်ခဲ့ပါဗျ။လာရှုပြင်တီဘောနောင်ချိုကြောင်မဲမြို့တွေနဲ့မန်လီတိုင်းတွေကမိုးကုတ်တပိချင်းမတရားဆင်ကူးနယ်တွေကစစ်ကောင်စီစခန်းတွေကို10-20စစ်စင်ရဲ့အပိုင်းနှစ်အနေနဲ့တိုက်ခိုက်နေရလည်းဖြစ်ပါဗျ။ဒါရှုံမျိုးနီးကတိုက်ပွဲတွေမှာတော့ MNDA နဲ့ TNL နှစ်ဖွဲ့ဥဆောင်နေတယ်လို့စီးရဲသတင်းရင်းမြစ်တွေကဆိုပါတယ်။ဒါရှုံမျိုးဝင်ကစစ်ကောင်စီရဲ့ခလာရ68ကိုလည်းဒီကနေ့မှာပဲမြောက်ပိုင်းမှာမေပူပေါင်းတက်တွေတိမ့်မိသွားပြီလို့လည်းဒေတာရင်းမီဒီယာတွေမှာရေးသားဖော်ပြထားကြပါတယ်။差不多。10-20စစ်စီပထမပိုင်းပြီးခဲ့တဲ့ဇန်နဝါရီလတုန်းကလည်းရှမ်းမြောက်ဒေတာလောက်ကင်မျိုးတိုက်ပွဲမှာဒေတာကုကဲမှုစစ်ဌာနချုပ်ကိုတာဝန်ယူထားတဲ့စစ်ကောင်စီရဲ့ဗိုလ်မှူးချုပ်6ယောက်နဲ့အရာရှိတွေတခြားအဆင့်တပ်သား2100ကျော်ဟာ MNDA တပ်ဖွဲ့ထံမှလက်နက်ချအညံ့ခံခဲ့ကြပါတယ်။